MarthaLeverly.com. ဒီစီဇန်ကတော့ဒီကိုဝင်းဟင်းကနေပြီးတော့လေဟိမီဒီယာနေပြီးတော့ကိုလေးပြူဆက်တယ်ပေါ့အဲဒီဘစ်နင်ဂျာဒီဘစ်နာနေပြီးတော့ကျွန်တော်နဲ့ဟိုသူ YouTube ထဲမှာလည်းကျွန်တော်တို့တီးရပြေးပူးရဲဆိုတော့အဲကျွန်တော်နဲ့ဆုံကျင်နေပေါ့လေအဲကိုဝင်းဟင်းကနေပြီးတော့ကျွန်တော်ဆက်သွယ်ပြီးတော့အဲကျွန်တော်နဲ့သူနဲ့ဆုံကျင်တာစီဇန်ကတော့အဓိကစီဇန်ကတော့ကိုဝင်းဟင်းပါ
โอเคขนาดโอ้ปลียาเดียวนี่เนี่ยบ่เนาะเมียนมาเดียวปลียาเดียวนี่เนี่ยอะกูโหอินโดนีเซียเนี่ยปลียาเดียวเนี่ยต้วยเผ็ดวิดีโอในคําเอาจินเนี่ยมาบลูลิขันตามีบาดเลยจ้ะโอเควนตาบาดเลยโหว่าด่าก็บลูคอมเลยจนเตี่ยวแท้ก็ไม่หุบป่าวကျွန်တော်တဲ့ဟိုတပါးချင်းနဲ့ဆရာကြီးတွေလည်းရှိတယ်လေဒါပေမဲ့ဦးလည်းဟိုအခွင့်အားလျော်စားပေါ့နော်ဒီလိုတချို့ကလည်းမအားကြတာတချို့ပေါ့အဲ့လိုမျိုးကျွန်တော်ပါဝင်ပြီးတော့တီးခဲ့ရတာတော့ဒီကစိတ်လှုပ်ရှားတယ်ပေါ့ဒါပေမဲ့အားလုံးလည်းအဆင်ပြေပါတယ်တယောက်နဲ့တယောက်နားလည်မှုနဲ့ပေါ့လေကျွန်တော်တချင်းတိုက်ဖို့အချိန်လည်းမရှိဘူးတကယ်အမှန်ပြောရင်ဒီနားရိုင်းမဲ့တိုက်ပြီးတော့ကျွန်တော်တီးကြတာဖြစ်တယ်ဟုတ်ကဲ့ဗျအခုဆိုရင်အင်ဒိုနီးရှားနဲ့အဆူရောပလီယာရောဝင်ရောက်လာပြီဆိုတော့ဟိုအခုပေါ့နော်နေခံနေအနေနဲ့ဘယ်လိုလဲမြင်မိပါသလဲဗျဟုတ်ကဲ့ကျွန်တော်အရင်ပြောပါတယ်ဘာဖြစ်ဆိုတော့ဒီဟာတွေကကျွန်တော်တို့ဘယ်လိုကောင်းလဲဒီပွဲတစ်ပွဲကယူရီးယားမှာလာတာတို့အဲ့လိုမျိုးထိုင်းမှာရှိတာတို့စင်ကာပူမှာရှိတာဆိုကျွန်တော်တို့အဲ့တုန်းကဒီတိုင်းပဲပတ်စံလည်းမရှိဘူးသွားကြည့်ဖို့ဆိုတော့လည်းကြုံညာပဲတွေ့ရတယ်ကြုံညာတွေ့ပြီးတော့ဒီတိုင်းပဲပြီးရင်စောက်လေးကြည့်ပြီးတော့ခံစားရတယ်ဒါပေမဲ့အခုကျတော့ဟိုလမ်းပွင့်လာပြီဆိုတော့အများကြီးဝမ်းသာပါတယ်ဒါနောက် generation အတွက်လည်းအများကြီးဝမ်းသာစရာပေါ့နော်အားလုံးတိုင်းအားလုံးကဒီဟာ talent ရှိတဲ့လူတွေလည်းဒါ international ထိုးဖောက်လို့ခွင့်လန်းနေအများကြီးရတဲ့ခက်ပြစ်တဲ့အခါကျတော့အားလုံးကောင်းပါတယ明白吗ကျွန်တော်ဒီနေ့အောက်မှာကျွန်တော်တို့ရဲ့မြန်မာ musician တွေအများကြီးတွေ့ပါတယ်ကျွန်တော်ကျွန်တော်ကြုံခဲ့ပါဒီနေ့ရတော့အားလုံးကျွန်တော်လေးစားပါတယ်မင်္ဂလာပါခင်ဗျာကျွန်တော်မှလို့တာစနစ်ပဲလို့တာကျွန်တော်ဘာမှမလို့အခုဆိုလို့ချင်းသူ့ကိုကျွန်တော်ကြည့်လိုက်တယ်သူက40နဲ့ဘယ်လောက်လဲမသိဘူး55လားမသိဘူးဘာပဲသူ
ပါရဝက်ကိုသူထိန်းထားတယ်လို့ကျွန်တော်ထင်တာပဲလေဟိုကျမကြီးလည်းလိုက်စားမှောင်ရတယ်တကယ်ဟိုကျွန်တော်လည်းတော့မပေါ့ကျွန်တော်ကိုယ်တိုင်မှာပဲအဲ့မှာကျမကြီးတိတ်မလို့ဖြစ်တာလည်းရှိတယ်သူတို့ကြည့်ကြည့်ဘာပြောအလတ်ဖြစ်တယ်ဘာအမှုပညာလောက်တာလောက်တာပဲကျွန်တော်တပိုင်းအောင်လည်းကိုယ့်ကိုစိတ်ကောသူရောကြည့်ရသူဟိုတတကြွရှိတယ်လေစိတ်ကောလူရောဟိုတတကြွရှိတဲ့အတွက်သူလောက်တဲ့ music တွေကလည်းတတကြွရှိတယ်လည်းမြင်ပါတယ်ကျွန်တော်တို့အကြတော့ဘယ်လိုပြောမလဲဒီ vocal solution လည်းနီးလန်းတကြပါတော့ကျွန်တော် landing လုပ်ချင်တယ်ပြီးတွင်းမှာအရန်ကြီးကိုအော်ကျွန်တော်တို့အတွက်အဲကျောင်းနေပါလေကအများကြီးမရှိဘူးအဲ့လိုပဲတခြား instruments တီးရဲ့အဒီဂီတသမားရောပေါ့နော်အော်ကျွန်တော်တို့တရားကြောင့်ကိုလက်လန်းမီလောက်ကိုlessons out လေးတွေကြည့်မယ်အခွေလေးကြည့်မယ်အပြီးတော့လိုက်ပြီးတော့တခြင်းနဲ့နားထောင်မယ်ကိုပါဝဲ learning လုပ်နေရတာပေါ့နော်အဲ့တော့အခုလိုမျိုးနိုင်ငံရကြတကယ်ပညာရှင်တွေရောက်လာတော့ကျွန်တော်တို့အတွက်ကတော့အဖိုးမပြတ်နိုင်တဲ့ဘယ်လိုပြောမလဲခွင့်ရလေးတစ်ခုပေါ့နော်သူတို့တွေစီကကျွန်တော်တို့ဒီအချိန်တုံးပဲမဲ့ချင်းတို့လေးအတွင်းမှာအများကြီးရပါတယ်လို့